ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာတော့မွေးလွေသားနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မွေးလွေသားအခြေအနေတွေဖြစ်ပါတယ်ခင်ဗျာ။မွေးလွေသားနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပလီပင်လယ်ပြင်မင်္ဂလာပင်လယ်အော်အရှိတောင်ပိုင်းနဲ့အရှိအလယ်ပိုင်းတို့မှာတိမ်အထင်တင့်မှတိမ်ထူထန်နေပြီးကျန်မင်္ဂလာပင်လယ်အော်မှာတိမ်အထင်တင့်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခမန်းချက်ကတော့ရန်ကုန်တိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မော်ပြည်နယ်တို့မှာနေရာကွက်ကြားမှုထစ်ချုံရွာနိုင်ပါတယ်။စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာအများအားဖြင့်သားရပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်အထင်တင့်ဖြစ်ထွန်းပါမယ်။မြဝကျွန်းပေါ်မုံတမာခွေ၊မွန်တနင်္လာရီကမ်းရိုးနယ်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းအရှိတ်အဝါမှလေပြင်းများတိုက်ခတ်ပြီးလှိုင်းအထင်တင့်မှလှိုင်းကြီးနိုင်ပါတယ်။အရှိတ်အဝါမှလေပြင်းများတိုက်ခတ်စဉ်ရေပြင်းမြေပြင်းလေဟာတနအီကို35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းအထင်တင့်ရှိပါမယ်။နောက်နေ့အတွက်ခမန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမုတ်ထစ်ချုံရွာပါမယ်။ထူးခြားတဲ့ညဘူးချိန်တွေကတော့ဟာခါမြို့မှာ3ဒီဂရီစင်တီဂရိတ်၊နောင်ချိုမြို့မှာ6ဒီဂရီစင်တီဂရိတ်နဲ့ပူတာအုံမြို့မှာ9ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်။မှတ်သားဝယ်ရမွေးရီချိန်တွေကတော့ကော့တောင်မြို့မှာ3.56လက်မဖြစ်ပါတယ်။နေပြော်နဲ့နီးတွိုင်း၊ရန်ကုန်မြို့နဲ့နီးတွိုင်းတို့အတွက်ဒီကနေ့ညနေထိခမန်းချက်ကတော့တိမ်အထင်တင့်ဖြစ်ထွန်းပါမယ်။မန္တလေးမြို့နဲ့နီးတွိုင်းအတွက်ဒီကနေ့ညနေထိခမန်းချက်ကတော့ညအဖြစ်တက်ရပါမယ်ရှင်။